ารมณ์ไม่มิงลาบ้า UK Master เย Facebook เนี่ย YouTube channel กันเนี่ยชูสบาร์เลยมันเนี่ยก็ได้ถ้า breaking news เนี่ยยุโรปแชมเปี้ยนลีกเปลี่ยนเว็บมาตั้งยังมาตัวเมียเมียตินทานาดีมา Manchester United ตินเย่นิบยาเนี่ยพัฒนาจะตินตัดลาเลยอะไรก็แล้ว Manchester United ตินก็ตัวเย่นิบยาที่พี่ตัวอินดับยูโลกเด็กเท่ากันเนี่ยมูริซิโอโปเชติโน่กูจ่อปีโดเอริทฮากูยุ่ยเชปูส่งพี่ไล่เกสุเรตินตัดลาเลยตัดลาเลยตินก็บาเลสโร United ก็ยาดีกูมานิบยาที่ตัวคาโบชิเบเมလက်ရှိအဘလာတွင်မှာပဲသူရဲ့နီးပြအစ်ကိုရွေးချယ်ဖို့ရှိလာတယ်ဆိုတော့လက်ရှိနီးပြအစ်တွက်မူရီစီယိုပိုချက်တီနိုရဲ့အရစ်တန်ဟားရဲ့ကနံပါတ်1နှစ်ပေါ်ပြပြီးတော့မှအရန်ထဲမှာကာလိုအန်ချယ်လော်တီတို့လူးဝစ်အန်နီကေတို့ဂျူလီယန်လိုပက်တက်ခီတို့ရောဘတ်တိုမန်ချီနီတို့လိုနီးပြတွေပါတယ်ဆိုတော့ယူနိုက်တက်ကပထမဆုံးကတော့တခြားထိပ်တန်းနီးပြတွေကိုခံဖို့စဉ်းစားထားပေမဲ့အရစ်တန်ဟားကိုနောက်ပိုင်းမှာသူတို့ဒါအင်တာဗျူးကသူတို့တန်ဟားနဲ့နှစ်ချိန်လုပ်ပြီးသွားပြီဆိုတော့ပထမတစ်ချိန်မှာအရစ်တန်ဟားကိုအင်တာဗျူးလုပ်တယ်အင်တာဗျူးလုပ်ပြီးတဲ့အချိန်မှာသဘောကျတဲ့အတွက်သူတို့ကျင်းနဲ့နေတဲ့အချိန်မှာမိုရီစီယိုပိုချက်တီနိုကိုလည်းသူတို့အင်တာဗျူးလုပ်ခဲ့တယ်အဲ့ချိန်မှာ PSG နီးပြကိုလည်းသူတို့သဘောကျတယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ Paris Saint-Germain အသင်းကနေမိုရီစီယိုပိုချက်တီနိုကို PSG ပထုတ်ပေးနဲ့ခေါ်မယ်ဆိုရင်သူတို့ဘက်ကယိုချင်းငွေကအများကြီးပေးရနိုင်တယ်။ဒါကြောင့်လဲဆိုတော့ပိုချက်တီနိုဟာ PSG မှာလောက်ခလာစားများတဲ့နီးပြတယောက်ဖြစ်တယ်လို့တစ်ဖက်မှာလည်းစာချုပ်ကတစ်နှစ်ကြံသေးတယ်။ထန်ဟကလည်းဒီတိုင်းပဲ IS မှာစာချုပ်တစ်နှစ်ကြံတယ်။နှစ်ယောက်ဆုံးက2023ထိစာချုပ်ကြံပေမဲ့ PSG ကယိုချင်းငွေပေးပြီးခေါ်တာထက် Eric Ten Hag ကိုခေါ်တာကပိုပြီးအခွင့်အရေးပိုကောင်းနိုင်တယ်လို့ United ဘုတ်ဘွက်ကယူဆထားပုံရတယ်။ဒီနေရာမှာ Eric Ten Hag ရဲ့အရည်အသွေးနဲ့ပတ်သက်လို့လည်းလက်ရှိ Manchester United ရဲ့ယာယီနည်းပြဖြစ်တဲ့ Ralph Rangnick ကိုယ်တိုင်ကအဖူးလှုပ်ထားတယ်။ပြောချင်တာကယာတီကုံမှ Manchester United ရဲ့အကြံပေးရာထူးကိုလုပ်မဲ့ Rangnick ကEric Ten Hag ကို Pochettino တက်ပို့ပြီးတော့ credit ပေးပြီးတော့ Mauricio Pochettino တက် Ten Hag ကိုခံဖို့ဆိုသူဘက်ကအပူဖလုတ်ထားတဲ့ခါမှာ United ဘိုးဘွဲကလက်ရှိအသင်းရဲ့ပူဆောင်ချုပ်ဖြစ်တဲ့ Richard Arnold အပါဝင်ဘိုးဘွဲတောင်းရှိသူတွေအားလုံးကလည်းဒါ Ten Hag ကိုသဘောကျတယ်။ဆိုတော့တန်ဟားနဲ့ပထမအင်တာဗျူးမှာအဓိကသူတို့သူ့ကြိုက်သွားတဲ့အချက်ကအဲရစ်တန်ဟားကလက်ရှိ IS မှာသူနံပါတ်1 attacking football ကစားတယ်နံပါတ်2လူငယ်တွေကိုပြုစုပြောထောင်ရမှာကောင်းတယ်နံပါတ်3နေနဲ့ academy ကစားမတွေကိုအရန်အားကိုတယ်နံပါတ်4နေနဲ့ scouting system အရန်ကောင်းတယ်သူ့ရဲ့ scouting ဆိုတာတဲ့ဥပမာထားပါဗျာ scout ကနေအဲရစ်တန်ဟားပေါ်ကိုဒီကစားမတွေကောင်းတယ်ဆိုရင်သူတို့ရွေးဖြဲတဲ့အခါဆုံးဖြတ်ချက်အရန်ကောင်းလို့နောက်ဆုံးတစ်ခုကတော့ဒါ niche နှစ်ပိုင်းအရန်ကျွယ်ဝတဲ့နည်းပြတယောက်ဖြစ်တယ်အတက်ကအရင်ကြီးလဲမငယ်ဘူးဒါပေမဲ့တော်တော်လေးကောင်းတဲ့အတွေ့အကြုံရှိတဲ့နီးပြတယောက်မိုရီစီယိုပိုချက်တီနိုလိုပဲချန်ပီယံလိကိုသူတို့ဆီမီဖိုင်နယ်တက်ခွင့်ရထားတဲ့နီးပြတယောက်ဖြစ်သလို IS နဲ့လည်းသူကောင်းကောင်းလုပ်ပြထားတဲ့အထူးဖြင့်အုပ်စုထဲမှာအမကန်6ပွဲဆက်တိုက်အနိုင်ရအောင်ဆွမ်းဆောင်ထားတဲ့သူ့ရဲ့ဆွမ်းဆောင်ရည်ဒီတစ်ဖက်ပါလေနယ်သာလန်လိမှာတကယ်ကိုတိုက်စစ်အသာပေးလို့နဲ့တိုက်စစ်ဖို့နောက်တစ်ခုကသူ့လက်ထက်မှာကစားမတွေရဲ့တွန့်ရည်ကိုအကောင်းဆုံးရအောင်ထောက်နိုင်နေဆိုတဲ့ရည်တွယ်ဥပမာပြောရင်ပြဒူဆန်ထားတဲ့ဆိုရင်ဆောင်းပြတ်မှာဘာမှမဟုတ်ဘူးဒါပေမဲ့ IS ကိုရောက်သွားတဲ့အခါမှာ Tactic က World Class အဆင့်ရှိတဲ့ကစားမတယောက်ဖြစ်ပြောင်းသွားတယ်တခါ Severian Hala ဆိုရင် West Ham မှာတကယ်ကိုရုန်းကန်နေရတဲ့ကစားမတယောက်က IS ကိုရောက်သွားတဲ့အခါမှာကမ္ဘာအကောင်းဆုံးတိုက်စစ်မှုတွေကတယောက်လို့သတ်မှတ်လို့ရတယ် Goal Score တဲ့ဘက်မှာအများကြီးတိုးတက်လာဆိုတော့ပြောချင်တာကသူကကစားမတွေကိုလက်ရှိခြေစွမ်းထက်ပိုပြီး improve လုပ်နိုင်တဲ့အပိုင်းမှာသူကတော်တော်လေးအားကောင်းနေဒီချက်က Manchester United ပိုးဖွဲ့ကသူ့ကိုသဘောကျတာလက်ရှိမှာက Marcus Rashford အပါအဝင်တချို့ကစားမတွေကဒီတက်ပိုကောင်းလာမဲ့အခြေအနေမျိုးတွေကို United ကလိုချင်တဲ့အတွက် Mauricio Pochettino ကိုကြော်ပြီးတော့ထန်ဟကိုခံဖို့သူတို့ရွေးချယ်လိုက်တယ်ဆိုတော့အခုလောလောဆယ်မှာ IS နဲ့ Manchester United ကြားမှာသဘောတူညီမှုတော့မရသေးဘူးမရသေးဘူးဆိုတော့ officially နှစ်ဖက်ကဆွေးနွေးထားတာမရှိဘူးလို့တော့ပြောထားပေမဲ့ Fabrizio Romero ရဲ့အဆိုအရ agreement ရဖို့လိုသေးတယ်ဒါပေမဲ့နှစ်ဖက်ကြားဆွေးနွေးမှုကတော်တော်လေးကို okay နေပြီးတော့နောက်ဆုံးအဆင့်ကိုရောက်နေပြီ report အားလုံးကတော့ Manchester United က Eric Ten Hag ကိုနီးပြတဲ့ဖြစ်ဖို့ရွေးချယ်လိုက်ပြီဆိုတော့သူတို့ဘက်က United က second အဆင့်အနေနဲ့လောရမှာက IS နဲ့ဆွေးနွေးတဲ့အခါ IS ကဥက္ကဋ္ဌဖြစ်သူက Edward Van der Sar ဖြစ်တယ်အရင်တော့က Manchester United ရဲ့ကိုယ်တော်ဟောင်းဖြစ်တော့ Van der Sar ကိုသူတို့ဘက်ကသွားဆွေးနွေးတဲ့အခါထန်ဟာက2023ဒီစာချုပ်ကြံတော့သူ့ရဲ့စာချုပ်ပါအချက်လက်အရာရောချင်းငွေကပေါင် 1.8 တန်ပေးရမယ်အဲ့ 1.8 တန်ကို United ကပေးမယ်ဒါကြောင့် Pochettino ကိုမကြိုက်လဲဆိုတော့ Pochettino ကိုခေါ်မယ်ဆိုရင်အနည်းဆုံးတန်25တန်လောက်ပေးရမယ်ဒါကြောင့်လဲဆိုတော့ Mauricio Pochettino ကတစ်နှစ်ကို10တန်ပုံကျင်တော့ရသလိုသူကလက်ရှိစာချုပ်ကလည်းကြံပေးတယ်တခါရောချင်းစာချုပ်အပါအဝင်အနည်းဆုံး10တန်15တန် United ပေးရမယ်ပြီးတော့ Pochettino ရဲ့
ဒါပရိစိန့်ဂျာမိန်မှာကစားမောက်တွေကိုကင်တွယ်နေတဲ့ပုံတွေကိုနည်းနည်းလေးသဘောမကျတဲ့အခြေအနေမျိုးရှိတဲ့အခါဒါပိုချက်တီနိုတက်ထန်ဟာကိုယူလိုက်တာဆိုတော့ report တွေအားလုံးမှာတော့အဲရစ်တန်ဟာမန်ချက်စတာယူနိုက်တက်အသင်းကနီးပြအသည့်ရွေးချယ်မဲ့သူဖြစ်သတ်မှတ်လိုက်ပြီလို့ပြောလိုက်တယ်။မကြာမီချိန်တွင်မှာပဲ official တက်လာမှာဖြစ်ပေမဲ့ agreement ကတော့ရပြီလို့ဆိုတဲ့ထန်ဟာကိုတိုင်ကအင်္ဂလိပ်စာကိုလည်းကောင်းကောင်းလေ့လာနေတယ်ပြီးခဲ့တဲ့အစောပိုင်းတုန်းကမန်ချက်စတာယူနိုက်တက်အသင်းရဲ့ကစားမောက်တွေရဲ့အနေအထားတွေကိုလည်းတိကျလေ့လာနေတယ်အခုလောလောဆယ်မှာ United ကအရစ်တန်ဟာနဲ့အတူလက်တွဲဖို့လက်ထောက်ညီပြအဖြစ်မန်ချက်စတာယူနိုက်တက်နဲ့အင်္ဂလိပ်လူဝေးစင်လက်ထောက်ညီပြဟောင်းတီမက်ကလာရီကိုလက်ထောက်ညီပြဖြစ်ခတ်မယ်စတီမက်ကလာရီနဲ့အရစ်တန်ဟာက2008-2009ခုနှစ်တုန်းက Netherlands Club FC 20မှာတူတူလက်တွဲကြဘူးလေအဲတုန်းကတော့ထန်ဟာကလက်ထောက်ညီပြMcLaren က head coach ပေါ့ဗျာအခုတော့ McLaren ကလက်ထောက်နီးပြဖြစ်ဆောင်ရွက်မယ်အရစ်တန်ဟာကတော့နီးပြချုပ်ဖြစ်ဆောင်ရွက်မယ်ဒီနေရာမှာ Ralf Rangnick ကလည်း United ရဲ့အကြံပေးဖြစ်ဆောင်ရွက်မယ်ဆိုတော့လာမယ့်ရာသီမှာ Ralf Rangnick က Manchester United ရဲ့အကြံပေး Steve McLaren ကလက်ထောက်နီးပြအရစ်တန်ဟာကနီးပြဖြစ်ဆောင်ရွက်မှာဖြစ်တယ်ဆိုတော့လက်ရှိအချိန်ညထန်ဟာအနေနဲ့ငွေရာသီမှာ budget ဘယ်လောက်သုံးခွင့်ရမလဲအခုကျွန်တော်တို့နောက်ဆုံးသိထားတဲ့သတင်းကဆွေးနွေးတာက Manchester United ကအရစ်တန်ဟာကို budget ဘယ်လောက်ပေးမှာလဲဘလို့ပုံစံသွားပါလေသူရဲ့ philosophy ကပါလေသူဘလို့ system နဲ့သွားမလဲဆိုတဲ့အကြောင်းတွေကိုထဲထဲပုံဝင်ဆွေးနွေးနေပြီဆိုတော့ agreement ကရသွားပြီထန်ဟာကတေချာပေါ့ Manchester United ရဲ့နီးပြတ်တဖြစ်ပြီဒါပေမဲ့ယာတီကုန်ထိဆောက်ရမယ်အခု IS ကိုရုပ်ချင်းကိုပြေးပြည့်အချိန်မှာ IS ကလည်းသူတို့ကို confirm လုပ်တဲ့အခါမှာတော့ United နီးပြတ်ဖြစ်လာမယ်ဆိုတော့ကျွန်တော်တို့ United ကနီးပြတ်တရှာဖို့တော့ကိုတော့ဒီတစ်ချိန်မှာအချိန်ပိုသုံးပြီးတော့ခေါ်ယူလိုက်တယ်လို့ထင်တယ်ဒါပေးသက်တည်နေရောဘလို့မြင်လဲ Manchester United ကအရစ်ထန်ဟာကိုရွေးချယ်တဲ့အပေါ်ဘလို့မြင်လဲအရစ်တန်ဟာကြောင့်ပဲဖိုးဖိုးပါကရောအသင်းမှာဆက်နေမယ်လို့ထင်လားဘသူတွေအပြောင်းလဲဖြစ်သွားနိုင်လဲပြည်သက်တွေကရောဘလို့မြင်လဲလက်ရှိအခြေအနေအရကစားမောက်တွေကြားမှာခန်ဟာကိုလက်ခံတဲ့သူနဲ့ပိုချက်တီနိုလက်ခံတဲ့ကြားနှစ်ချမ်းကွဲနေပြီပဲအရစ်တန်ဟာကရောသူ့ဘော်ကိုမကြိုက်တဲ့ကစားမောက်တွေကိုရောဘလို့စီးရုံမလဲဒါအရစ်တန်ဟာအနေနဲ့မန်ချက်စတာယူနိုက်တက်အသင်းကခန့်အပ်ဖို့ရွေးချယ်လိုက်တဲ့သူဖြစ်ထပ်ပေါ်လာခဲ့ပြီးတဲ့အချိန်မှာ United ပြည်သက်တွေကရောဘလို့မြင်လဲလက်ရှိအခြေအနေရတော့ IS နဲ့ဆွမ်းဆောင်ရင်းကောင်းပြခဲ့သလို attacking football ကစားပြီးတော့တကယ့်ကို attraction ကစားပုံကစားကွက်ကိုတည်ဆောက်ထားပြီးလူငယ်တွေကိုအားကိုးတဲ့ထန်ဟာတယောက် England Premier League မှာရောအောင်မြင်တဲ့နည်းပြတယောက်ဖြစ်နိုင်မလားပြည်သက်တွေကိုယ့်ရဲ့အမြင်လေးတွေကို comment မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်